Hello, အားလုံးမင်္ဂလာပါ။ဒီနေ့ရောဘောနောချူမူကခြေလေးတွေအကြောင်းကိုစပြီးတော့ပြောပြမှာဖြစ်ပါတယ်။ခြေလေးတွေအကြောင်းဆိုတာဘယ်လိုမျိုးလဲဆိုတော့အခုမှခြေဆထိုးမဲ့လူတွေပေါ့နော်။အခုမှခြေဆထိုးမဲ့လူတွေခြေအကြောင်းမသိသေးတဲ့လူပေါ့နော်။တစ်ချောင်းတို့နှစ်ချောင်းတို့ဘယ်လိုမျိုးခြေလုံးလေးတွေအကြောင်းမသိသေးတဲ့လူလေးတွေကိုဘယ်လိုပြောရမလဲဆိုတော့ခြေအမျိုးအစားလေးတွေပေါ့နော်။အသုံးများတဲ့ခြေအမျိုးအစားလေးတွေပြီးတော့ကျတော့ဘယ်ခြေ project ကိုကိုထိုးမဲ့ပစ္စည်းကိုလိုက်ပြီးတော့ခြေကိုဘယ်လိုရွေးရမလဲဆိုတဲ့အကြောင်းလေးပြီးတော့ကျတော့ခြေလုံးလေးရဲ့အသားလေးတွေပေါ့နော်ခြေလုံးလေးရဲ့အသားလေးကကိုအောင်ဝယ်ကြည့်မှသိမှာလीနော်အဲ့တော့ကျတော့ဒါလေးတွေပြောပြပေးမှာပေါ့နော်ခြေလုံးလေးရဲ့အသားလေးတွေပြီးတော့ကျတော့project ကိုလိုက်ပြီးတော့ခြေဘယ်လိုရွေးရမလဲဆိုတာမျိုးလေးပေါ့နော်အဲ့လိုမျိုးလေးပြောပြပေးမှာဖြစ်ပါတယ်အရင်ဆုံးခြေလေးပထမဆုံးစပြီးတော့ပြောပြချင်တာတော့ဒီခြေလေးပေါ့နော်ဒါလေးက mycotton တစ်စိတ် mycotton ဆိုပြီးတော့ဒီနွားရုပ်လေးနဲ့ပေါ့နော်ဒီခြေလေးပါဒီခြေလေးကကြတော့ပေါ့နော်beginner ပေါ့နော်ဆက်ဆက်ခုမှဆက်ဆက်ချင်းထိုးမဲ့လူတွေအတွက်ဆိုရင်အရင်အဆင်ပြေဆုံးခြေလေးပေါ့နော်သူကကြတော့ခြေ site လေးကဒီလိုမျိုး5 line site လေးပေါ့နော်ဒီလို site လေးပါသူကို5 line လို့ခေါ်ရပေါ့နော်5 line လို့ပါလို့ခေါ်လဲဆိုတော့ကျတော့သူကခြေမြင်ငါးမြင်ပူထားတာဖြစ်တဲ့အတွက်ကြောင့်မလို့သူကို5 line လို့ခေါ်ပါတယ်လှော်ထက်တာပေါ့နော် ply wool လို့ပါတော့လို့မျိုးအလွှာအမြင်ကျစ်ထားတာဒါငါးမြင်ပူလေးပေါ့နော်ဒီမှာတိချာမြင်ရလားမသိဘူးတမြင်တမြင်ဒီလိုမျိုးငါးမြင်လေးပေါ့နော်အဲ့ဒါကြောင့်မလို့သူကငါးမြင်ပူထားတာဖြစ်တဲ့အတွက်ကြောင့်မလို့သူကို5 line လို့ခေါ်ပါတယ်pipeline ခြေလေးပေါ့နော်ဒါလေးနဲ့ကကြတော့သူ့ကိုဘာထိုးလို့ရလဲဆိုတော့ခုမှဆက်ဆက်ချင်းထိုးတဲ့လူတွေအတွက်ဆိုလို့ရှိရင်မာဖလာလေးတွေထိုးလို့ရမယ်အုတ်ထုတ်လေးတွေပေါ့နော်အုတ်ထုတ်အနွေးအုတ်ထုတ်လေးတွေထိုးလို့ရမယ်ကလေးအုတ်ထုတ်လူကြီးအုတ်ထုတ်ကုန်ထိုးလို့ရတယ်ပြီးတော့မာဖလာထိုးလို့ရမယ်ပြီးလို့ရှိရင်နောက်ထပ်ကဘာထိုးလို့ရလဲဆိုအယုတ်ပေါ့နော်အယုတ်လေးတွေထိုးလို့ရပါတယ်အယုတ်အကောင်ယုတ်လေးတွေပြီးတော့လူယုတ်လေးတွေပေါ့နော်ဟိုပါပေါ့အမီကရိုမီခေါ်တာပေါ့နော်အဲ့ဒါလေးတွေထိုးလို့ရပါတယ်ဒီမီကော်တွန်ကကြတော့သူကအယောင်တွေကအများကြီးလာတယ်ပေါ့နော်အယောင်ပေါင်းက90ကျော်လာတယ်အဲ့တော့ကျတော့ကိုကကိုထိုးခြင်းနဲ့ကာရက်တာလေးရဲ့အယောင်လေးကိုရွေးပြီးထိုးလို့ရဥပမာခါကျဲဥပုံလေးပဲထိုးမလားယုံလေးပဲထိုးမလားပေါ့နော်သူအယောင်လေးကိုလိုက်ပြီးတော့ရွေးပြီးတော့ကိုလိုချင်တဲ့ပုံလေးတွေဖော်ပြီးထိုးလို့ရပါတယ်ဒါကတော့မီကော်တွန်ခြေလေးပါသူကဈေးကအနည်းဆုံးလို့ပြောလို့ရတယ်ပေါ့နော်ဒါလေးကအခုလက်ရှိဈေးပေါ့နော်ဈေးကအတက်ကြရရှိတော့ထားပါတော့အခုလက်ရှိဈေးဆိုရင်ဒါကဒီတစ်လုံးကိုသူက50 gram ပါတယ်ပေါ့နော်50 gram တစ်လုံးကိုအခုဈေးဆိုရင်1300ပါဆယ်လုံးဈေးဆိုရင်1250ရှိရပေါ့နော်အဲ့လောက်ဝင်ခြင်းပေါ့နော်တီချာလိုတော့မှတ်ထားလို့မရဘူးဘာလို့လဲဆိုတော့ဈေးတက်ကြရရရှိတတ်တာဆိုတော့ပေါ့နော်ဒါကတော့အရင်ဆုံးဆက်ဆက်စီပြောခြင်းနဲ့မီကော်တွန်ခြေလေးပါသူ့ကို S site ကကြတော့S site ကကြတော့သူ့ကို 2.5 ကနေပြီးတော့ 3.5 လောက်ထိအမျိုးမျိုးသုံးချရပါတော့ဘယ်လိုလဲဆိုတော့ S site ကို3 S site ကိုရွေးပြီးတော့သုံးတယ်ဆိုတဲ့နေရာမှာလည်းဘယ်လိုမျိုးလဲဆိုတော့ကြတော့ကိုကအဲ့လိုမျိုးဒီ project ကိုจิจิလေးလေးလေးထိုးမှလာပါတော့ဥပမာရုပ်တွေပါလေထိုးရဆိုရင်จิจิလေးထိုးရပါတော့အဲ့လိုမျိုးဆိုလို့ရှိရင် S site ကိုသေးပြီးတော့သုံးမယ်တကယ်လို့ကိုကဒီဟာလေးကိုပေါပွားလေးပဲထိုးမှလာပါတော့အဲ့လိုမျိုးဆိုလို့ရှိရင်ကြတော့ S site ကိုကြီးပြီးတော့သုံးလို့ရပါရဲ့နောက်တစ်ခုကကြတော့ S site ကိုဘယ်လိုမျိုးပြောင်းသုံးလို့ရသည်လဲဆိုတော့ကြတော့ဟိုတယောက်နဲ့တယောက်နဲ့မတူဘူးပေါ့နော်ကိုက S သေးသေးလေးကိုကင်မိမဲ့ခြေကိုကြတော့ပပဆွဲတယ်လို့မလို့ကြစ်ကြစ်လေးထွက်ပပလေးထွက်တတ်တယ်ဆိုရင် S သေးလေးတုံးလို့ရရပေါ့နော်အဲ့လိုမျိုးဆိုတော့တယောက်နဲ့တယောက်နဲ့လက်ဆပေါ်မှာလိုက်ပြီးတော့ F ဒီလေးနံပါတ်တွေလည်းပြောင်းသုံးလို့ရပါတယ်ပြီးတော့ကြတော့ကိုလိုချင်တဲ့ပေါ့နော်ဟိုကြစ်တာယော့တာကိုလိုက်ပြီးတော့ပေါ့နော်တန်ရှင်းခေါ်မှာပေါ့နော်အဲ့ဒါကိုလိုက်ပြီးတော့လေ S site ကိုပြောင်းပြီးတော့တုံးလို့ရပါတယ်အဲ့ဒါဒီချီမှမဟုတ်ပေါ့နော်ဘယ်ချီမဆိုအတူတူပဲအဲ့လိုမျိုးလေးပါဒီဟာလေးကိုတော့ S site ကိုပုံမှန်ဆိုရင်တော့ 3.5 ဝင်ကျင်ထိုးပါတယ်အရင်ကြစ်တဲ့လူတွေလောက်ပဲ 2.5 ထိုးပါပေါ့နော် 2.5 တော့သင်မထိုးဘူးများသောအားဖြင့် 3.5 ထိုးရဲအရင်ပပွားရီထိုးခြင်းနဲ့ဆိုရင်5 mm လောက်ဒီဒီဟာကိုထိုးလို့ရပါတယ်ဒါကတော့အရင်ဆုံးပြပြခြင်းတဲ့ချီလေးပေါ့နော်သူက beginner တွေအတွက်အရင်အဆင်ပြေတယ်ဘယ်လိုလဲဆိုတော့သူရဲ့ချီသားကပေါ့နော်ဒီလိုမျိုးအသားလေးဆိုတော့ကြတော့အရန်မကျစ်နေဘူးပေါ့နော်ဟိုကော်တွန်အစ်စ်တီလို့အရန်ကျစ်မနေတော့ကြတော့ခုမှစထိုးမဲ့လူတွေအတွက်အဆင်ပြေတယ်အဲ့လိုမျိုးပေါ့နော်တကယ်လို့ကိုကခုမှစထိုးခြင်းကိုခြေသားတွေဟိုခြေမြင့်တွေကွဲထွက်တယ်ပါညာဆိုလို့ရှိရင်တော့ဒါကခြေရဲ့မကောင်းလို့မဟုတ်ပါဘူးကိုကပေါ့နော်ဘယ်လိုပြောရမလဲခြေကိုမကင်တက်သေးလို့ပေါ့နော်မကင်တက်သေးလို့ခြေနဲ့အဲ့နဲ့ဟိုအသားမကျသေးလို့မလို့ခြေမြင့်တွေကကွဲထွက်နေတာဖြစ်ပါရဲ့เนาะအဲ့တော့ကျတော့ခြေနဲ့အနဲ့အသားကျသွားပြီဆိုလို့ရှိရင်ပဲခြေမစိုးသုံးတတ်သွားပြီးတော့ဒီလိုမျိုးခြေမြင့်ကွဲတာတွေလည်းမရှိတော့ဘူးပေါ့เนาะနောက်တစ်ခုခြေမြင့်ကွဲတာကခုနလိုမျိုးကိုကမထိုးတတ်လို့ပြန်နောက်တစ်ခုရှိသေးတာပါလဲဆိုတော့အဆိုင်ရန်သေးနေတာအဆိုင်ရန်သေးနေလို့ရှိရင်လည်းခြေမြင့်ကိုဒီခြေမြင့်တစ်ခုလုံးကိုကော်နိုင်မဲ့အစားသူကတစ်ချမ်းနဲ့ပါလာပြီးတော့
ကွဲထွက်သွားတာပေါ့နော်အဲ့လိုမျိုးလေးဖြစ်တတ်ပါတယ်ဒါကတော့ပထမဆုံးပြောပြခြင်းနဲ့ချီလိုက်ပါရှင်နောက်တစ်ခုပြောပြခြင်းတာကတော့ဒါကဒီလိုကလေးပုံလေးနဲ့ပေါ့နော်ဘီဘီရုပ်လေးနဲ့ပေါ့နော်ဘီဘီရုပ်လေးနဲ့ချီလေးပါဒါလေးကိုကျတော့ဘီဘီချီလို့ပဲအလွယ်ခေါ်ပါတယ်သူကဒီမှာကအင်္ဂလိပ်စာမပါဘူးပေါ့နော်တရုတ်လူတွေဆိုတော့ဒါကိုဘီဘီချီလို့ပဲခေါ်ပါတယ်သူကဒီဘီဘီချီကကျတော့ဘာအတွက်တုံးလဲဆိုတော့ခုနလိုပဲသူကမစ်ကော်တွန်နဲ့တုံးနာခြင်းကအတူတူပဲအမ်အုတ်ထုတ်ထိုးလို့ရမယ်မာဖလာထိုးလို့ရမယ်ပြီးတော့ကျတော့ဘာလို့မျိုးအပေါ်တဲ့အင်ဂျီပေါ့နော်အပေါ်တဲ့အနွေးတွေလေးအဲ့လိုမျိုးတွေထိုးလို့ရမယ်ပေါ့နော်အနွေးပစ္စည်းတွေထိုးတဲ့ခါမှာသူ့ကိုတုံးပါတယ်ခြုံပွားလေးတွေလည်းထိုးလို့ရတယ်ပေါ့နော်အဲ့တော့ကျတော့သူကချီတာကကြာသူကဘလိုနေလဲဆိုတော့ကြာသူသူ့အယောင်လေးရပါတော့မစ်ကော်တွန်နဲ့ဆာလို့ရှိရင်စိုးပြီးတော့ပြောင်းနေရပါတော့ချီတာကပြောင်းပြောင်းလေးအီအီလေးဖြစ်တယ်မစ်ကော်တွန်နဲ့ဆာလို့ရှိရင်အယောင်ကပို့ပြီးတော့စိုးတယ်ပေါ့နော်ဒါကသူသူ့မှာပါတဲ့ဂရမ်ကလည်း50ဂရမ်ဂျီကလည်း50ဂရမ်ပေါ့နော်ဒါပေမဲ့ချီဆိုင်ကသူကသေးတယ်ချီဆိုင်သေးတယ်ပြီးတော့ဝိတ်နေနဲ့ပို့စီးတယ်ပေါ့နော်ဒီကောင်နဲ့ဆာလို့ရှိရင်ဝိတ်နေနဲ့ပို့စီးရတဲ့အတွက်သူ့ရဲ့ချီလုံးလေးကတော့သေးတယ်ဒါလေးက50ဂရမ်ချင်းအတူတူပါအမှန်တော့သူကပို့ပြီးတော့အဲ့လိုမျိုးပြောင်ပြောင်အီအီလေးပေါ့နော်ဒါကကြတော့မစ်ကော်တွန်ကကြတော့အယောင်တောက်တယ်ဒါပေမဲ့အဲသူကဘယ်လိုလဲဆိုတော့အယောင်တောက်တယ်ပေါ့နော်ဒီကကြတော့ဘန်းစီကကင်မရာထဲမှာတိတ်မမှန်လို့တမျိုးဖြစ်နေသူအယောင်တောက်တယ်ဒါပေမဲ့အဲဘယ်လိုလဲဆိုတော့ဒီလိုမျိုးပြောင်တော့မပြောင်ပေါ့နော်သူ့ရဲ့အသားကကြတော့ပြောင်ပြောင်အီအီလေးရတာပေါ့နော်အဲ့တော့ကြတော့ဒီနှစ်ခုဆိုလို့ရှိရင်ခုနကပြောသွားတယ်ထိုးလို့ရတဲ့ project တွေကအတူတူပဲကွာမဖလာထိုးမယ်အုတ်ထုတ်ထိုးမယ်ပေါ့နော်မဖလာထိုးမယ်အုတ်ထုတ်ထိုးမယ်ဒီ baby ချီကကြတော့သူကအယုတ်ထိုးတဲ့နေရာမှာတော့တိတ်မတုံးကြဘူး။ဘာလို့လဲဆိုတော့ကျတော့အယုတ်ထိုးတဲ့နေရာမှာကြာလို့ရှိရင်ဘယ်လိုပြောရမလဲ stitch လေးတွေပေါ့နော်။တစ်ခုနဲ့တစ်ခုထိုးချက်ကြမှာအပေါက်တွေကပိတ်နေဖို့လိုတယ်ပေါ့နော်။ပိတ်နေဖို့လိုတယ်ဆိုတော့ကျတော့ဒီကောင်ကကျတော့သူကချီလုံးနည်းနည်းတုတ်ပြီးတော့ကန်အားများတဲ့ချီဖြစ်တဲ့အတွက်ကြောင့်မလို့သူကအပေါက်တွေပိတ်တယ်။ဒီဟာကျတော့ချီမြင်သေးပြီးတော့ကန်အားတိတ်မရှိတဲ့ချီဆိုတော့သူကအယုတ်ထိုးလို့တော့တိတ်ပြီးတော့အဆင်မပြေဘူး။အဲဒါကြောင့်သူကအယုတ်တော့မထိုးဘူးပေါ့နော်။အဲတော့ကျတော့ဒီနှစ်ခုကထိုးလို့ရတဲ့ project တွေကအတူတူလောက်နီးပါမယ်။ဘာဖြစ်လို့လဲဆိုတော့ကျတော့ကိုကထားပါတော့ကိုကမဖလာကိုအီအီပြောင်ပြောင်လေးလုပ်ခြင်းဒီစီသုံးမယ်ပုံမှန်ပဲလုပ်ခြင်းဒီစီသုံးမယ်ကိုလိုချင်တဲ့ texture ကိုလိုက်ပြီးတော့ခြီကိုရွေးပြီးတော့သုံးရမှာဖြစ်ပါတယ်။ तू ကကြတော့ तू ကတကယ်တမ်းရေးကြည့်မယ်ဆိုရင်ဒီကောင်ကအာချောင်းမြင်ပူခြင်းနဲ့သူကချောက်မြင်ပူပေါ့နော်ဒါပေမဲ့သူ့ကိုကျတော့ plain size နဲ့မခေါ်ပါဘူးဒီတိုင်းပဲ baby ချီလို့ခေါ်တယ်ပြီးတော့ကျတော့ तू ကတခြား plain size တွေလည်းမရှိဘူးဒီ makeup တော့မှာဆိုလို့ရှိရင်ဒီကောင်က5 plain ပေါ့နော်ပြီးတော့ကျတော့သူ့ရဲ့ဈေးကွက်မှာက4 plain လာတယ် 3 plain လာတယ် 8 plain လာတယ်အဲဒါကြောင့်မလို့ makeup တော့ဆိုရင်ဒါ makeup တော့ 5 plain လို့ခေါ်ရပေါ့နော် baby ကျရင်တော့ baby 5 plain baby 6 plain လို့မခေါ်ဘူး baby ပဲခေါ်ရပါလို့လဲဆိုသူ့ရဲ့ချီ size ကဒီတစ် size ပဲရှိရပေါ့နော်အဲ့လိုမျိုးလေးရှိပါမယ်နောက်ထပ်တစ်ခုထပ်ပြီးတော့ပြောချင်တာကကျတော့ဒါလေးကကြတော့သူကဂတိပါချီလေးပါပေါ့နော်ဂတိပါချီလေးကဩအပြင်းမှာဆိုရင်ဂတိပါအသားအထည်လေးတွေတွေ့ဘူးလားမသိဘူးအဲ့လိုမျိုးအသားလေးပဲသူရဲ့အသားလေးကဂတိပါအသားလေးပေါ့နော်ဂတိပါအသားလေးသူ့ကိုကြတော့ဘယ်နေရာမှာတုံလဲဆိုတော့ကြတော့အခုဆိုရင်အိတ်တွေထိုးကြရပေါ့နော်အိတ်တွေထိုးရင်ကော့ကက်လေးတွေနဲ့အိတ်လေးတွေထိုးကြရအဲ့နေရာမှာလဲတုံးတယ်ပြီးတော့ကြတော့သူ့ကိုမဖလာလေးထိုးလို့ရပါတယ်ပြီးတော့အုတ်ထုတ်တော့တိတ်မထိုးကြဘူးပေါ့နော်မဖလာထိုးလို့ရတယ်ပြီးတော့ကြတော့ဆောင်းနေပေါ့နော်ဆောင်းနေအခင်းနေထိုးလို့ရတယ်ပြီးရင်အာအင်ဂျီလည်းထိုးလို့ရတယ်အင်ဂျီဆိုတာကဒီလိုမျိုးအောက်ကနေဝတ်တဲ့အင်ဂျီမဟုတ်ဘူးပေါ့နော်အပေါ်ကနေဝတ်တဲ့အနွေးအင်ဂျီပေါ့နော်အနွေးတွေအထည်တွေကိုထိုးကြတယ်မဖလာထိုးတယ်ပေါ့နော်ဒီဆောင်းနေပါလေထိုးလို့ရတယ်အဲသူ့ကိုကြဘလုံးနေရာမှာတုံးလဲဆိုတော့ဒီလိုမျိုးဂရီဘာအသားကိုလိုချင်တဲ့အချိန်မှာတုံးတာပေါ့နော်ဒါလည်းအမျိုးပဲရိုးရိုးရှင်းရှင်းပဲထိုးလို့ရတဲ့ project တွေကတော့အတူတူပဲမဖလာတွေထိုးမယ်အနွေးပစ္စည်းတွေထိုးမယ်ပေါ့နော်အော်ပြီးတော့နောက်တစ်ခုကြံသေးတယ်သူအယုတ်လေးတွေလည်းထိုးပါတယ်ယုတ်လေးတွေထိုးရင်ကျတော့သူကဂရီဘာတချာဆိုတော့ဒီလိုမျိုးပြောင်ပြောင်လေးပေါ့နော်ပြောင်ပြီးတော့အယောင်ကဘယ်လိုပြောရမလဲဒီမှာဆိုရင်အယောင်ကပြေးနေတာပေါ့နော်အဲ့လိုမျိုးဆိုတော့ကျတော့ဂရီဘာအသားနဲ့အယုတ်လိုချင်ဂရီဘာချီတုံးတာပေါ့နော်အဲ့လိုပါပဲရိုးရိုးရှင်းရှင်းပဲအဆိုင်ကကျတော့သူ့ကိုဘယ်လောက်ထိုးလဲဆိုတော့3.5 လောက်ထိုးတယ်အယုတ်ဆိုရင်3လောက်ထိုးရပေါ့နော်အာယူယိုအထည်ဆိုရင် 3.54 လောက်အထိထိုးလို့ရပါတယ်မဖလာတော့ပါလို့ဆိုလို့ရှိရင်သူ့ရဲ့ချီဆိုင်ကနည်းနည်းတုတ်တော့ပေါ့နော်အဲ့တော့ကျတော့ဂတိပါအသားလေးနဲ့အထည်လေးတွေလိုချင်ရင်တော့ဂတိပါချီလေးကိုသုံးပါတယ်ရှင်နောက်ထပ်တစ်ခုပြောပြချင်တာကကျတော့ဒါလေးကမွေးပွားချီလေးပေါ့နော်အရာကတော်တော်ဖြော့တယ်မွေးပွားချီလေးအပြင်မှာတော့ဒါလေးချိုးချင်အောင်လေးမွေးပွားချီလေးရဲ့ပြီးတော့ဒါလေးကရေခဲချီလေးရဲ့ပါမွေးပွားချီနဲ့ရေခဲချီကိုကျတော့အာဘယ်မှာအများဆုံးသုံးလဲဆိုတော့အခုကပေါ့နော်ကော့ချက်အိတ်တွေထိုးကြရပေါ့နော်ကော့ချက်လေးတွေခံပြီးတော့အိတ်လေးတွေထိုးကြရနေမှာမွေးပွားချီနဲ့ထိုးရရေခဲချီနဲ့ထိုးရအဲ့တော့ကျတော့ကော့ချက်အိတ်ပဲထိုးတာပဲဒီနှစ်ခုဘယ်လိုခွဲသုံးလဲဆိုလို့ရှိရင်မွေးပွားကကျတော့ဒီလိုမျိုးသူ့ရဲ့အသားကဒီလိုအမွေးဖွားဖွားလေးပေါ့နော်ခ
ုနာချီကအရောင်ကတိတ်မပေါ်ဖြစ်နေလို့ဒီမှာအရောင်လေးပြောင်းပြီးရယူခဲ့လိုက်တယ်။ဒီမှာသူ့ရဲ့မွေးဖွားချီကဒီလိုမျိုးအမွှေးဖွားဖွားလေးပေါ့နော်။အမွှေးဖွားဖွားလေးဆိုတော့ကိုကကိုရဲ့အိတ်လေးကိုအမွှေးဖွားဖွားလေးနဲ့လိုချင်မွေးဖွားချီတုံးတယ်။ပြီးတော့ကျတော့ဒီဟာကရေခဲချီကကျဒီလိုတုတ်တုတ်လေးနဲ့ပေါ့နော်ခက်ခဲလေးသူ့ရဲ့အသားလေးရယ်လေးဒီလိုမျိုးချစ်စရာလေး哦နှင်းကလေးပုံစံမျိုးပေါက်တာပေါ့เนาะအဲ့တော့ကြတော့ဒီလိုတက်ချာနဲ့လိုချင်ရင်ဒီချီတုံးတယ်ဒီအမွှေးပွားပွားတက်ချာနဲ့လိုချင်ရင်အမွှေးပွားချီတုံးတယ်ချီတွေကအဲ့လိုမျိုးအရန်ကြီးရှုပ်ရှုပ်ထွေးထွေးမဟုတ်ဘူးကွာပြီးတော့ကြတော့သူကအခုကော့ကဲအိတ်ဒီတခုရယ်ပေါ့เนาะပြီးတော့နောက်ထပ်ပါထုတ်လို့လည်းရလဲဆိုတော့ဒီဟာကအဝါထုတ်လို့ရတယ်အဲမာဖလာထုတ်လို့ရသေးတယ်ဒီကောင်ကလေမာဖလာထုတ်လို့ရသေးတယ်မာဖလာထုတ်ရနေမှာအာဘလို့အခက်ခဲရှိလဲဆိုတော့သူ့ရဲ့ပြဿနာကတော့အမွှေးတွေဖြစ်နေတာအမွှေးတွေအများကြီးပေါ့နော်အမွှေးလေးအများကြီးဖြစ်တဲ့အတွက်ကြောင့်မလို့ကိုထုမဲ့အပေါက်ကိုမမြင်အောင်ပေါ့နော်မမြင်အောင်ဆိုတော့ beginner အနေနဲ့ဆိုရင်ဒီကောင်းမယ်မဘလာထုမဲ့ဆိုရင်တော့မင်းတို့ကချူမူရာ recommend မလုပ်ပါဘူးဘာလို့လဲဆိုတော့ beginner ဆိုလို့ရှိရင်ပုံမှန်ချီဆိုရင်တော့မှကိုကကိုထုရမယ့်အပေါက်ကိုမနှဲရှာရတာလीအဲ့တော့ကျတော့ဒီဟာနဲ့စစချင်းကြင့်မယ်ဆိုရင်တော့ဒီချီနဲ့ကိုအလိုမျိုးမထိုးတင်ပါဘူးပြီးတော့じゃဒီချီနှစ်ခုလုံးဘာထိုးလို့ရသေးလဲဆိုတော့ဒီနှစ်ခုလုံးကိုအရုပ်ထိုးလို့ရပါတယ်မွေးပွားချီနဲ့ရုပ်ထိုးမယ်ဆိုလို့ရှင်ကွာအလိုမျိုးဈေးကွက်ထဲမှာရှိတဲ့မွေးပွားရုံနဲ့လည်းမတူဘူးအလိုမျိုးအမွှေးဖွားဖွားလေးနဲ့အရုပ်လေးရတာပေါ့နော်အရုပ်ကြီးလေးထိုးခြင်းတဲ့အချိန်မှာရေခဲချီကိုတုံးပါတယ်အလိုမျိုးပေါ့နော်ပုံမှန်ချီနဲ့ပေါ့နော်ဒီလိုမျိုးမစ်ကော်တွန်နဲ့လည်းအရုပ်ထိုးတဲ့ဆိုရင်မှာပေါ့နော်မစ်ကော်တွန်ကကြာတစ်သေးလေးလေးချီမြင်လေးရတစ်သေးလေးဒီကောင်ကချီမြင်ကြီးဆိုတော့ကြတော့ဟိုပက်တန်အတူတူပဲကိုခြိပြောင်းထိုးလိုက်မယ်ဆိုလို့ရှိရင်ဒီကောင်နဲ့ထိုးတဲ့အယုတ်ကဒီလောက်တည်တည်လေးရမယ်ဆိုတော့ဒီကောင်နဲ့ထိုးတဲ့အယုတ်ကဆိုတော့၃-၄ဆလောက်ကြီးသွားတာပေါ့နော်ခြိလဲပို့ပြီးတော့ကုန်တာပေါ့နော်အဲ့လိုမျိုးခြိမြင့်ကြီးကြီးဖြစ်တဲ့အတွက်ကြောင့်မလို့ပတ်တန်အတူတူထိုးရဲဆိုရင်တော့မှပဲခြိမြင့်သေးတယ်ခြိနဲ့ထိုးတဲ့အယုတ်ထက်အကြီးဖြစ်သွားတာအဲ့တော့ကျတော့အယုတ်ကြီးလို့ကျင်လဲဒီရေခဲခြိကိုတုံးပြီးတော့ထိုးကြရပေါ့နော်နောက်ထပ်တစ်ခုပြောပြချင်တာကကျတော့ဒီပိုးလုံးခြိဆိုတဲ့ခြိလေးပေါ့နော်ဒီချီလေးပါသူကကြတော့ဘလို့အလုံးအလုံးလေးတွေပါတာပေါ့နော်သူရဲ့ချီမြန်မာကွာဒီလိုအလုံးလေးတွေတခါတည်းပါတာဆိုတော့ဟောမြန်မာဈေးကွက်မှာပုံမှန်ခေါ်တာတော့ပိုးလုံးချီလို့ခေါ်ရပေါ့နော်ဒီမျိုး YouTube မှာ tutorial တွေပါရရှာကြလို့ရှင်တော့သူကို snowball ရန်လို့ရိုက်ရှာလို့ရပါတယ်ဒီလိုအလုံးလေးတွေပါတာပေါ့နော်အလုံးတစ်လုံးရဲ့တစ်လုံးကြမှာဒီလိုအခြားပုံစံလေးနေပေါ့နော်ဒီဟာကလေးကတော့ပိုးလုံးချီလေးဖြစ်ပါတယ်ဒီကောင်လေးကကြတော့သူ့ကိုဘယ်နှမသုံးလဲဆိုတော့ကြတော့ဒီအခုပုံမှန် trend ဖြစ်နေတာကပေါ့နော်ကော်ချက်လေးတွေပေါ့နော်ကော်ချက်လေးတွေသုံးပြီးတော့အဲ့လေးတွေထိုးတဲ့နေရာမှာသူ့ကိုသုံးပါတယ်အဲ့တော့ကြတော့အလုံးလေးဖူးဖူးလုံးလုံးလေးနေရတာပေါ့နော်ခုနရေခဲချီတို့မွေးဘချီတို့လိုပဲကိုကျနေထိုးတဲ့ခါမှာတုံးတယ်သူ့ကိုအဲရေခဲချီတို့မွေးပါချီတို့မတုံးမဲ့သူ့ကိုဘယ်ချိန်မှာတုံးလဲဆိုတော့ဒီလိုအဖုလုံးလုံးလေးလိုချင်တဲ့အချိန်မှာသူ့ကိုတုံးတာပေါ့နော်အဲ့လိုပါပဲရိုးရိုးရှင်းရှင်းပဲနော်ဒါပေမဲ့တခုထူကြတဲ့အခါကျတော့မွေးပါချီတို့ရေခဲချီတို့နဲ့အိတ်ထိုးရင်ကျတော့ဒီလိုမျိုးပုံမှန်ဆက်ချုံရင်လက်ချုပ်ဒီဘက်ချုံရင်တုံးတဲ့ရိုးရိုးအန်နဲ့ထိုးရပေါ့နော်ဒါပေမဲ့ဒီကောင်ကိုကန့်နဲ့ထိုးမယ်ဆိုရင်ကျတော့သူ့ကိုတစ်ချောင်းတို့အန်နဲ့ထိုးပါတယ်အဲ့ဒါလေးကွာရပေါ့နော်ဒီဟာလေးရဲ့တချောင်းတို့အကကိုသူ့ကိုကြတော့3 mm တုံးပါတယ်ပြီးတော့နောက်ထပ်တစ်ခုရှိသေးတာကမမင်ကတော့မထိုးဘူးသေးဘူးပေါ့နော်ဒါပေမဲ့ဒီကောင်ကဖာရန်လှလေဆိုတော့နှစ်ချောင်းတို့ထိုးရင်ရန်လှတယ်နှစ်ချောင်းတို့နဲ့ဆောင်းလေးတွေထိုးမယ်ပြီးရင်တပတ်လေးတွေထိုးဆောင်းလေးတွေထိုးမယ်မဖလာတော့မကောင်းဘူးပေါ့နော်ရန်ထူတော့ကြဆောင်းလေးအဓိကအဖြစ်ဆောင်းတို့ခေါင်းအောင်တော့အဲ့လိုမျိုးထိုးလို့ရှိရင်ကြတော့ရန်လှတယ်ပေါ့နော်ဒီဟာလေးကအဲ့ဒါလေးစရင်လည်းဒီလိုမျိုးခြေလေးတုံးကြပါတယ်နောက်ထပ်တစ်မျိုးကကျတော့ဒီချီလေးပါသူကတော့ color ဆက်လေးလာရပေါ့နော်သူရဲ့ချီနာမည်ကတော့သူက Fairyland ဆိုရဲဒစိတ်လေးပေါ့နော်အခုဒီမှာတော့ဒစိတ်ပတ်လေးတွေကအပတ်ပေးထားဦးမင်းတို့ဟိုဆက်ယုံကနေပေါ့နော်ဒစိတ်ပတ်တွေကိုတက်တက်အလိုမျိုးချီလုံးကတက်တက်အသားကိုပြပေးမလို့အဆရှာရနေအဆရှာမရအောင်ဖြစ်အဲ့လိုမျိုးပို့ပေးလိုက်တာမင်းတို့မပတ်ပေးပြဖို့ပေါ့နော်ဒါကတော့သူရဲ့အလိုမျိုးချီသားလေးကသူကတုံမွေသားဆန်နေပေါ့နော်လုံးမျိုးလေးတိတ်မမြင်အောင်တော့သူရဲ့အသားကလို့အသားလေးပါသူကသူရဲ့ထူထားချက်ကပါလဲဆိုတော့ weight ကအရန်ကိုပေါ့တာအရန်ကိုပေါ့တာဆိုတော့ကျတော့အရန်ပေါ့တော့ကျတော့သူကဘယ်လိုလဲဆိုတော့ချီမြင့်ဟိုဒီမှာသား100 gram အလုံးကဒီလုံးဆို100 gram အလုံးဒီလိုမျိုးအလုံးပုံစံကိုကျသူက cake ball လို့ခေါ်ရပေါ့နော်ဒါ100 gram လုံး100 gram လုံးဆိုပေမဲ့သူကအရှိက245 meter ရှိရပေါ့နော်245 meter ဆိုတော့အရန်များတဲ့ပမာဏပေါ့နော်အဲ့တော့ကျတော့ဒီကောင်လေးနဲ့ဒီကောင်လေးကလည်းဘာထိုးလဲဆိုတော့ကျတော့အနွေးပစ္စည်းတွေထိုးပါတယ်အုတ်ထုတ်ထိုးမယ်မာဖလာထိုးမယ်ပြီးတော့ကျတော့ဆွေတာတွေထိုးမယ်ပေါ့နော်ဆွေတာတို့ကာဒီဂန်တို့အဲ့လိုမျိုးဟာတွေထိုးမယ်အဲ့တော့ကျတော့အုတ်ထုတ်ထိုးမယ်ဆိုရင်ဒီကောင်တရက်ဂရမ်တစ်လုံးနဲ့လောက်တယ်ပေါ့နော်အဲခုနကမပြောပြဘူးဒီနဲ့ဒီမစ်ကော်တွန်တို့ဘာလို့ဆိုလို့ရှိရင်ဒါဆိုရင်ဒါ50 gram ပေါ့နော်50 gram နှလုံးဆိုရင်အုတ်ထုတ်မလောက်ဘူး3လုံးမှလောက်တယ်နှလုံးဆိုရင်
တည်တည်ဆိုရင်လောက်တယ်ကွာကြီးရင်မလောက်ပုံမှန် size ဆိုရင်မလောက်ဘူးချွတ်ချွတ်တရာထိုးအရန်ကိုချွတ်ချွတ်တရာထိုးမှနှလုံးလောက်တယ်ပေါ့နော် main channel မှာလည်းအုတ်တုတ်တုန်ပြီးပါတယ် item မှာဆိုရင်နှလုံးမဲ့ recommend လောက်ထားတယ်ဘာလို့လဲဆိုတော့မင်းမင်းကကြတော့ခြိထိုးရင်လေဘယ်လိုပြောရမလဲမကုံကွာတိတ်မကုံအဲ့လိုမျိုးမင်းလက်လက်ကွာတောင်းနေတောင်းနေလीအဲ့လိုမျိုးဆိုတော့သူကနှလုံးကြော်ကြော်ကုံနဲ့အဲ့လိုမျိုးသုံးလုံးလောက်မှကောင်းကောင်းလောက်တယ်ပေါ့နော်ထိတ်ကလုံးနေပါလို့ရှင်ပို့ဆိုရဲဒါပေမဲ့ဒီကောင်ကတရာဂရမ်တစ်လုံးနဲ့အုတ်ဆုတ်တစ်လုံးထိုးလို့ရရဲမဖလာတစ်လုံးဆိုမဖလာတစ်တဲဆိုလို့ရှင်တရာဂရမ်ကို3လုံးဆိုလို့ရှိရင်အာဟွာရဲစိုက်ပြရရဲပေါ့နော်ပုံမှန်တခြားချီရဆိုလို့ရှင်အာတရာဂရမ်ကို4လုံးနဲ့အထက်လောက်မှာပေါ့နော်4ရဂရမ်နဲ့အထက်လောက်မှာမဘလာကိုကောင်းကောင်းရရပေါ့ဒီကောင်က300ဂရမ်ဆိုရရပြီးတော့ကျတော့ဟိုကာဒီဂန်ထိုးမယ်ပေါ့နော်ဒီလိုမျိုးအပေါ်တဲထိုးမယ်ဆိုလို့ရှိရင်ပုံမှန် size တစ်ထည်ဟိုဆိုရင်သူက5လုံးဆိုရင်လောက်တယ်တရာဂရမ်5လုံးပေါ့နော်5လုံးဆိုရင်ကွတ်တီလောက်ပဲကြားရပေါ့နော်တခြားချီရဆိုရင်500ဂရမ်နဲ့ဆိုရင်ဟိုအထည်တစ်ထည်မရဘူးဒါပေမဲ့ဒီကကျတော့500ဂရမ်နဲ့ဆိုရင်ရရသူကအဲ့လိုမျိုးအယောင်လေးရလဲဒီလိုမျိုးအယမ်းလှရပေါ့နော်အယောင်လေးရအယောင်ပြေးလေးလာထိုးလိုက်ရင်လည်းပုံလေးပေါ်ပြီးအယမ်းလှရဒီဟာလေးကကျတော့ဈေးရောသူကအသားလည်းကောင်းနေကွာပြီးတော့ချီ weight ချီလည်းများရပြီးတော့အရောင်ကဒီလိုမျိုးအရောင်ပြေးရကြတော့နည်းနည်းစီများရတဲ့မှာပါရဲ့သူကတရာဂရမ်တစ်လုံးကို9800ပါဈေးလုံးစီးဆိုရင်သူက9600ပါเนาะတခြားရောင်လေးလည်းရှိသေးတယ်ဒါလေးကအနွေးချီလေးပဲသူနောက်ထပ်ပြောခြင်းတဲ့ချီလေးပေါ့เนาะနောက်ထပ်တစ်ခုပြောပြပေးခြင်းတာကကြတော့ဒါကကလအုပ်ပုံလေးနဲ့ပေါ့เนาะကလအုပ်မွေးပေါ့เนาะအာကလအုပ်မွေးချီလေးပါသူကကြတော့အာသူရဲ့ချီ size ကဒီလောက်လောက်ပေါ့နော်သူ့ကိုကြတော့ blind side တွေနဲ့မခေါ်ဘူးဒီလိုမျိုးဟာတွေကဟောသူ့ရဲ့ခြေ side ကဒီလောက်လောက်ရှိမယ်ဒါက mid cotton 5 blind ပေါ့နော် mid cotton 5 blind ကအသုံးများပြီးလူတည်များတာဆိုတော့အဲ့နှစ်ခုကိုရှင်ပြီးပြလိုက်မယ် mid cotton 5 blind နဲ့ဆိုင်ရင်ဒီကောင်ကနည်းနည်းလေးပိုကြီးရယ်ပေါ့နော် mid cotton ကို8 blind လောက်နေပါရှယ်ဒီမှာတိတ်မတိတာဟုတ်ဖြစ်နေဒီမှာခြေ side နှစ်ခုကဒီလောက်กว่าပါရယ်ဒါက romantic country ပေါ့နော်ဒါက mid cottonလည်းမျိုးဒီကောင်ကစိုက်ပူကြီးရယ်ပေါ့နော်အဲ့တော့ကြာဒီကောင်ကိုလည်းဘာထိုးလဲဆိုတော့အခုဆိုရင်မိုးရသည်ပြီးသွားပြီပေါ့နော်ဆောင်းတွေဆောက်ရောက်လာပြီဒါလေးကြီးဘာလေးထိုးမလဲဆိုတော့ကြာတော့မဘလာထိုးမယ်အုတ်ထုတ်ထိုးမယ်ပြီးတော့ကြာတော့ဆွေတာကြီးထိုးမယ်ဆွေတာထိုးမယ်ကာဒီဂန်ထိုးမယ်ဘက်စလီထိုးမယ်အဲ့လိုမျိုးအနွေးပစ္စည်းမျိုးစုံထိုးလို့ရရယ်ပေါ့နော်ပြီးတော့ကြာတော့သူ့ရဲ့တက်ချာလေးတွေကညိန်ပြီးတော့အမွှေးလည်းမပါဘူးပေါ့နော်သူ့ရဲ့ခြေကပေါ့နော်အမွှေးရှည်တွေမပါတဲ့အတွက်ကြောင့်မလို့ယောက်ျားလေးမိန်းကလေးနှမျိုးသုံးလို့ရရယ်ပေါ့နော်ထီအားလေးလည်းခြေကောင်းလေးပါသူရဲ့အသားလေးကလည်းအလိုမျိုးပြောင်းပြီးတော့ပေါ့နော်ဟိုအယောင်လေးလည်းပြောင်းနေပေါ့နော်ဟိုအယောင်မမိန်ဘူးအလိုမျိုးလေးလေဒါလေးကတော့ romantic country တစ်စိမ့်နဲ့ခြေလေးပါအဲကိုကအလိုမျိုး quality ကောင်းကောင်းနဲ့ခြေလေးနဲ့ဟိုအထည်လေးတွေထိုးခြင်းတော့ဒီဟာလေးကိုသုံးဖို့ recommend လုပ်ပေးပါတယ်ဒီ mid cotton တော့ပါလို့ဆိုလို့ရှိရင်အထည်ထိုးရင်မကောင်းဘူးတော့မဟုတ်ဘူးဒါပေမဲ့အထည်အရန်ကြီးတွေထိုးရင်ကျတော့သူကရေလျှော်ရင်အလိုမျိုး weight ကရွဲလာတာတော့ပါတော့အလိုမျိုးဖြစ်တတ်တယ်ပေါ့နော်ဒီကောင်းလေးကကျတော့ quality ပိုကောင်းတယ်ပေါ့နော်နောက်ထပ်တစ်ခုကကြတော့ဒီနောက်မှာပြထားတဲ့ခြေလေးပေါ့နော်ဒါလေးကတော့ရှင်းတဲ့စိတ်ရုံမွေးခြေလေးတွေပါရုံမွေးခြေလေးတွေသူကကြတော့အမွေးရှည်လေးနဲ့ခြေလေးပေါ့နော်အမ်ဒီဟာလေးကကြတော့ဘယ်လိုပြောရမလဲဟို recommend လောက်ချင်ဆုံးခြေလေးဆိုလဲမှန်တယ်ဘယ်လိုလဲဆိုတော့သူက quality ကအရန်ကိုကောင်းတာအရန်ကောင်းတယ်ပြီးတော့သူရဲ့ texture လေးကမြင်တဲ့အချိန်မှာဒီမှာ bling bling ပုံစံမျိုးလေးဟောအဲ့မျိုးပြောင်ပြောင်လေးနဲ့ခြေသားလေးကအဲ့လိုပြောင်ပြောင်လေးနဲ့အမွှေးရှိရှိလေးနဲ့ဆိုတော့ထိုးလိုက်ရင်အရန်ကိုလာတာမင်းနောက်မှပြတာလေဒီဘက်ကအထည်လေးဆိုရင်ဒါလေးနဲ့ထိုးထားပါတော့အဲ့လိုမျိုးပြီးတော့ကျသူ့ရဲ့ဈေးကဆိုလို့ရှိရင်ဒါကသူတစ်လုံးကိုသူက85 gram ပါတာပေါ့နော်85 gram ပါတော့မှတစ်လုံးကို2100ဆယ်လုံးစီး2000ဆိုတော့တို့များတော့အပြင်ဒီအဲ့လိုမျိုးအနွေးတယ်လို့အထည်ရဆယ်လုံးထည့်ယူကြတယ်များဆိုတော့2000ဝန်းကျင်ပဲရှိရပါတော့။အဲ့ကြတော့85 gram ကို2000ဆိုတော့ကြတော့သူကဈေးအရန်ကိုတော်တယ်ထဲမှာပါတယ်။ပြီးတော့နောက်ထပ်တစ်ခုကသူကအားသချက်ကပါရှိရလဲဆိုဒီချီက weight အရန်ပေါ်တာပေါ့နော်။ weight အရန်ပေါ်တော့ကြတော့ချီမှဆိုရင် weight ပေါ်တယ်ဆိုရင်ဟိုခမဆတ်တုံတဲ့လူကြီးကတိကျမှတိလိမ့်မယ်။သူကအားသချက်ကဘယ်လိုလဲဆိုတော့ weight ပေါ်တယ်ဆိုတော့90 gram ချင်းတူရင်တောင် weight ပေါ်တဲ့ချီကအရှိကြီးပါရယ် weight လေးတဲ့ချီကတူတူလေးပဲပါရယ်ပေါ့နော်။အလျားရဆိုလို့ရှိရင်ပေါ့နော်အဲ့တော့ကျတော့ तू ကဝေးပေါ့တဲ့ချီဖြစ်တဲ့အတွက်ကြောင့်မလို့ချီမြန်အများကြီးပါတယ်အဲ့တော့ကျတော့ကိုကချီလုံးနဲ့အကုန်တက်တာရပြီးတော့ကျတော့အထည်လေးတိတ်ပြီးတော့မလေးဘူးပေါ့နော်အဲ့လိုမျိုးလေးပေါ့နော်ဒါလေးကသူ့ရဲ့ quality နဲ့ဆိုင်လို့ရှိရင်သူ့ရဲ့ဈေးနှုန်းကအရန်ကိုတက်တာရထဲမှာပါတယ်ဒီကောင်ကကျတော့တစ်လုံးကို85 gram ပါတာပေါ့နော်ပါတာဦးမအဟော2200ပေါ့နော်တစ်လုံးချင်း2200ဆယ်လုံးထက်ဆိုရင်2000ပါအဲ့လိုမျိုးဒါသူ့ကိုလည်းပါထိုးမလဲဆိုတော့မဖလာထိုးမယ်အုတ်ထုတ်ထိုးမယ်
ပြန်အနှွေးတဲ့လေးတွေပေါ့နော်မျိုးစုံထိုးမယ်ပေါ့နော်ကာဒီဂန်လေးတွေဆွဲတာလေးပူလိုပါလေးတွေအဲ့လိုမျိုးမျိုးစုံဘက်လေးထိုးလို့ရပါတယ်ဒါမဲ့သူရဲ့အားနေချက်ပေါ့နော်အားနေချက်တော့မဟုတ်ဘူးပေါ့နော်သူရဲ့ limitation တစ်ခုကပါရှိလဲဆိုတော့သူရဲ့ခြေလေးကလို့အမွှေးမြင်လေးနဲ့လက်လက်လေးနဲ့အရန်လှိုင်းဒါပေမဲ့အရန်လှလုံးနဲ့ကြတော့ဘာဖြစ်လဲဆိုတော့ရုပ်စားလေးတုံးလို့မရဘူးပေါ့နော်သူတို့ကသိရမလားရုပ်ဆိုးကြီးတွေဝေ့ကြတာဆိုတော့အဲ့တော့ကျွန်တော်ဒီလိုအမွှေးမြင်လေးနဲ့ရမ်းလာဆိုတော့ယောက်ျားလေးတုံးမို့အတွက်ဆိုရင်ကျတော့တိတ်အစမပြေဘူးယောက်ျားလေးတုံးမို့ဆိုရင်ကျတော့ဒီချီလေးကိုပို့ပြီး recommend လုပ်ပါတယ်ဒီဟာလေးကကျတော့သူ့ရဲ့အသားကလည်းကောင်းနေတာမဲ့သူ့အသားနဲ့တော့မတူဘူးပေါ့နော်သူကအမွှေးလေးပါရင်သူကအမွှေးမပါဘူးအဲ့လိုမျိုးအမွှေးမပါဘူးပြီးတော့ကျတော့ဒီကောင်က 85g ပါတယ်ဒီကောင်ကကျတော့ 100g ပါတယ် 100g ပါတာအောင်မှာသူ့ရဲ့ရောင်စည်းက 3800 ပါဆယ်လုံးထက်ဆိုတော့ 3600 ပေါ့နော်အဲ့လိုမျိုးဆိုဈေးကတော့နည်းနည်းပုံများတယ်ထင်ရမယ်ဒါပေမဲ့ဂရမ်ရဆိုရင်တော့သူက 85g သူက 100g ဆိုတော့ကျတော့အရင်ကြီးกว่าတာတော့မဟုတ်ဘူးပေါ့နော်အဲ့တော့ကျတော့ဒါကတော့ romantic country ချီလေးပါဒီ sound တွေအတွက် recommend လုပ်ချင်တဲ့ချီနှစ်ခုကတော့ဒီနှစ်ခုပါပဲဘာလို့လဲဆိုတော့သူကမဖလာအုတ်ထုတ်အဲပြီးတော့အနှွေးတဲ့မျိုးစုံပေါ့နော်ကိုထိုးချင်တာထိုးလို့ရတယ်မိန်ကလေးအတွက်ဆိုရင်ဒါကို recommend ပို့လုပ်တယ်ပေါ့နော်ယောက်ျားလေးအတွက်ဆိုရင်တော့ဒီချီကို recommend ပို့လုပ်ပါတယ်ဒါတော့မိန်ကလေးဆန်တဲ့အရာလေးကိုချူလာပြမိယောက်ျားလေးအတွက် recommend လုပ်တယ်ဆိုပြီးတော့ဒါကတော့မိန်ကလေးယောက်ျားလေးနှမျိုးလုံးသုံးလို့ရတယ်ပေါ့နော်ဒီဟာကကျတော့ယောက်ျားလေးသုံးတော့အဆင်မပြေဘူးသူကရမ်းလာလွန်းနေရောကျတော့အဲ့လိုမျိုးပြီးတော့အမွှေးအမြင်မကြိုက်တဲ့တချို့ကအမွှေးဆိုရားမှာဆိုလို့ရဒီအမွှေးလေးချီဝဲလို့ရှင်လေးဒီအမွှေးလေးရားမှာဆိုလို့ရှင်ဘယ်လိုလုပ်လို့ရလဲချီလုံးလေးလေးဒီလိုလဲပြင်းပို့ချီလို့ရတယ်လားဟိုတကူလုံးမှာအရာတက်ဆုံးနေရလဲပြင်းဆိုတာလေလို့မျိုးမင်းကဒီလိုဟာနဲ့အင်ဂျီတက်ထဲထိုးရှိရဲမနစ်ကလေးကထိုးတာနည်းနည်းလောက်ရှိပြီဝတ်တာလည်းအများအကျဉ်းရအများကြီးရှိပြီပြီးတော့ရေလျှော်တာဘယ်နှခေါက်မှန်းတော့မသိတော့ဘူးအဲရေလျှော်ပြီးတော့ပြီဆိုလို့ရှင်ဒီတိုင်းဟိုလှမ်းလှမ်းပြီးတော့ပေါ့နော်6ဝိုင်းဆိုနှစ်ကိုပုံစံတိုင်းမှာလုံးဝဟိုပုံပြက်กว่าဒီချီကိုအရန်ကို recommend လုပ်တယ်အဲ့လိုမျိုးပြီးတော့ကျတော့အဲဒီချီအကုန်လုံးကပေါ့နော်မင်းခုနကအရှိပိုင်းပြောခဲ့တဲ့ချီတွေအကုန်လုံးကတူတာတစ်ခုကပါလဲဆိုတော့မဖလာရုပ်ထုတ်တွေအကုန်ထိုးလို့ရရပေါ့နော်ပြီးတော့အနွေးပစ္စည်းတွေထိုးလို့ရရပေါ့နော်အဲ့လိုမျိုးဆိုတော့ကျတော့အဲ့ချီမဘလို့ကိုကပေါ့နော်ဘယ်ချီတောင်းရမလဲဘယ်ချီအကောင်းဆုံးလဲဆိုတော့ဘယ်ချီအကောင်းဆုံးလဲလို့မရှိဘူးကိုကအမွှေးလေးနဲ့တက်ချလို့ခြင်းဒီဟာထိုးမယ်အမွှေးမပါခြင်းဒီဟာထိုးမယ်ပြီးရင်ဂရီဘာနဲ့တက်ချလို့ခြင်းဒီလိုမျိုးထိုးမယ်ပေါ့နော်အဲ့လိုမျိုးကိုလိုချင်တဲ့အသားပေါ့နော်ကို project ကဘလိုမျိုးအသားမျိုးဖြစ်စီခြင်းလဲပေါ့နော်အဲ့လိုမျိုးလိုက်ပြီးတော့ချီလုံးကိုပြောင်းပြီးတော့ယူရတာပေါ့နော် host site ကတော့ခုနမှပြောရသေးဘူးထင်တယ်ဒီကောင်ကဒီကောင်ကလည်း 4.5mm ပေါ့နော်တချို့အရင်ကြစ်ကြစ်ထိုးတဲ့လူတွေကတော့ 3.5 လောက်ထိသုံးတယ်ဒါပေမဲ့မင်းက recommend လုပ်ဆုံးကတော့ 4mm ပါ 4.5 ကျရင်လည်းပွားတယ်မင်းကတော့ဒီနောက်ကအထည်လေးဆိုရင်သူ 4.5 နဲ့ထိုးထားတာအဲ့လိုမျိုးဒီကောင်လည်းအတူတူပဲ 4.5 လောက်နဲ့ထိုးလို့အဆင်ပြေပေါ့နော် 4mm လောက်ကိုတော့ quality recommend လုပ်တယ်ပေါ့နော်နည်းနည်းပွားခြင်းလဲဆိုရင် 4.5 လောက်သုံးလို့ရတယ်အဲ 3.5 တော့ 3.5 နဲ့ဆိုရင်တော့နည်းနည်းကြစ်ကြစ်လေးရမယ်ပေါ့နော်လိုမျိုးလေးပါရှင်ပြီးတော့ကြတော့ဘောနောနောက်ထပ်ခြီလေးတွေကအာရှိသေးရဘောနောနောက်ထပ်အခုပြောခဲ့တာကအနှွေးထည်ဘောနောနောက်အခုကဆောင်းနှင်းလဲလာတော့မှာဆိုတော့အနှွေးထည်အတွက်ထိုးဖို့ခြီလေးတွေကိုအထိကထားပြီးပြောသွားတာဖြစ်ပါတယ်နွေရာသီဝတ်တဲ့အထည်လေးတွေအတွက်ကိုတော့နောက်မှထပ်ပြီးတော့တသက်ပြောပြပေးမှာနော်ပြီးတော့ကြတော့ဒီမှာကတခုဘာထပ်ပြီးပြောချင်သေးလဲဆိုတော့အထည်လေးတွေရှော့တဲ့အချိန်မှာဘယ်လိုရှော့မလဲဆိုတာဘောနောကိုကခမခြီစထိုးရဆိုတော့အထည်ရှော့ရင်လည်းမရှော့တတ်သေးဘူးဖြစ်နိုင်တယ်အဲ့တော့ကြတော့ဒီမျိုးအထည်လေးကိုခြိထိုးထားတဲ့အထည်လေးကိုရှော့တဲ့အချိန်မှာဘယ်လိုရှော့မလဲဆိုတော့ကြတော့အရင်ဆုံးအာဒီလိုမျိုးခြိတွေပေါ့နော်ခြိတွေအနှွေးထိုးတဲ့ခြိတွေကအယောင်များတော့ဖြစ်မကျွတ်ဘူးမကျွတ်ဘူးဆိုတော့ကြတော့စက်ပြားတွေဘာတွေအရင်အာရုံစိုက်ဆရာမလိုဘူးဒါပေမဲ့ तू ကအနှွေးတွေဖြစ်တဲ့အတွက်အထည်ကြီးတွေအကြီးတွေကွာအကြီးတွေထိုးကြအကြီးတွေထိုးကြတော့အထည်တွေက weight လေးရဲ့ဝေးလေးရောကြပြဿနာပါရှိလဲဆိုကိုကဒီအထည်ကိုရေးဆွတ်လိုက်ပြီရေးဆွတ်လိုက်ပြီဆိုတော့ကျတော့အထည်လေးကိုရေတွေကဝင်သွားရောဝင်သွားတော့ကျတော့အထည်ကြီးကဣပြီးလေးကျသွားတာလေးကျသွားတဲ့အချိန်မှာကိုကအဲ့ဒါကြီးကိုဒီလိုမျိုးဂျိန်းနဲ့လှမ်းလိုက်တယ်ပေါ့နော်ကိုကဂျိန်းနဲ့လှမ်းလိုက်တယ်ပြဒါမှမဟုတ်ကျိုးတန်းပေါ်မှာခောက်ချိုလှမ်းလိုက်တယ်ဆိုလို့ရှိရင်ကျတော့သူ့ရဲ့အထည်ဝေးကအောက်ကိုအရန်တွဲကျသွားတာတွဲကျသွားတော့ကျတော့အထည်ကိုဘာဖြစ်စေနိုင်လဲဆိုတော့ဆွဲဆန့်တယ်လို့ပြစ်ပြီးတော့အထည်ကိုပေါ့နော်ပျက်စီးနေနိုင်တယ်ပျက်စီးရဲ့ဆိုလုံးလုံးကြီးပျက်စီးသွားတော့မဟုတ်ဘူးကွာဒါပေမဲ့အထည်ရဲ့တက်တန်းကိုတိုးသွားစီရပါဘောနော်လို့မျိုးအင်ချီကဒီမျိုးချိန်နဲ့လှမ်းလိုက်တယ်ဆိုရင်လည်းဒီလိုအောက်ကိုဆွဲပြီးတော့ရွှဲသွားတာတို့ကျိုးတဲ့နဲ့ဒီခါးရွက်နဲ့လှမ်းနေဆိုရင်လည်းဒီလိုဘေးကကြီးရွှဲသွားတာတို့လို့မျိုးတွေဖြစ်တတ်တယ်ဘောနော်အဲ့တော့ကျတော့ဒီမျိုးခြိတဲ့ရှော့မယ်ဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတော့အတိကအကြုံအချက်ကဘယ်လိုလဲဆိုတော့ရေရှော့ပြီးသွားပြီစက်ပြာနဲ့ကြိုက်တယ်လို့လျှော်လို့ရတယ်စက်ပြာအများကြီးချွတ်ဆေးပြီးတော့မသုံးနဲ့ပေါ့နော်ပုံမှန်အထည်တိုင်းလျှော်လို့ရတယ်လက်နဲ့လျှော်မယ်ပေါ့နော်ပြီးတော့ဆိုလုံးဝအဓိကအကြဆုံးကရေကိုစင့်နေအောင်ညှင်ရမယ်ရေကိုလုံးဝမကြံအောင်ညှင်ရမယ်တတ်နိုင်တယ်များမကြံလေရေကိုမကြံအောင်ညှင်နိုင်လေအထည်အတွက်
ကောင်းလေပေါ့เนาะအထည်ရဲ့တက်တန်းကိုပို့ပြီးတော့ကြာရှည်အောင်ထားနိုင်တယ်ပေါ့เนาะအဲ့တော့ကြတော့ရေကိုလုံးဝဆင်နေအောင်ညှစ်မယ်ညှစ်ပြီဆိုလို့ရှိရင်ဒါပေမဲ့ရေကိုဘလောက်ပဲဆင်အောင်ညှစ်တယ်ပြောပြောရေကမကြံမပြောင်းဘူးကွာမဆင်ဘူးအဲ့တော့ကြတော့သူ့ကိုဘလို့လုံးမလဲဆိုတော့ကြတော့အဲစကားပေါ့เนาะဒီနားမပြကြံဖြစ်လို့စကားလိုမျိုးပစ္စည်းလေးတခုတည်းကိုထည့်ပြီးတော့ရေဆင်အောင်တနည်းအရမှာတင်ထားလိုက်မယ်အဲ့ဒါဆိုရင်အဲ့ကနေတဆင်ရေတွေအကူကြွားသွားမယ်အဲ့တော့ကြတော့ရေပို့ပြီးတော့စစ်သွားမယ်ပေါ့เนาะအဲ့လိုမျိုးဟိုဒါမှမဟုတ်ပလတ်စတစ်ထိုင်ကုန်กว่าတည်မလားအပေါက်တွေပါတယ်ပလတ်စတစ်ထိုင်ကုန်အဲ့လိုမျိုးပုံမှာတင်ထားလိုက်กว่าပြီးရင်စကားလိုမျိုးပုံမှာဖြန့်ပြီးတင်ထားဖြန့်ပြီးတင်တော့ပိုကောင်းတာပေါ့เนาะဒါပေမဲ့မဖြန့်နိုင်လည်းဒါပေမဲ့ပုံထားလိုက်အဲ့လိုမျိုးဆိုရင်ရေကသူကအောက်ကိုတက်နိုင်တယ်များစစ်ပြီးကြာသွားမယ်ပုံเนาะကြာသွားမယ်ဆိုရင်じゃအထည်ထဲမှာရေတိတ်မကြမ်းတော့အဲ့လိုတိတ်မကြမ်းတော့ဆိုတော့ကြာမှာအဲ့လိုမျိုးဘယ်လိုပြောမလဲဟိုကျဥပမာတမ်းပေါ်မှာလှမ်းမယ်ပေါ့နော်တက်နိုင်တယ်များချိန်နဲ့မလှမ်းနဲ့ချိန်နဲ့မလှမ်းနဲ့ဆိုတော့ဘယ်လိုလဲဆိုတော့ကြတော့ချိန်နဲ့လှမ်းမယ်ဆိုလို့ရှိရင်ချိန်ကဒီပခုံးနေရာကိုချိန်သွားတာဆိုတော့ကြတော့ဒီပခုံးနေရာတနေရာတွေကပဲကင်ပြီးတော့ဆွဲချလိုက်တယ်လို့ဖြစ်တော့ကြတော့အထည်အပို့ပြီးတော့နှာရယ်ပေါ့နော်အဲ့တော့ကြတော့ချိန်နဲ့လှမ်းမယ်ဆိုတော့ဒီနားကနေကင်ပြီးတော့ဒီလိုကင်ချတယ်လို့ဖြစ်တော့ကြတော့ဒီနားလေးပဲကင်ထားတယ်လို့ဖြစ်ပြီးတော့ပို့ပြီးတော့နှာရယ်နောက်တော့ကြတော့ကြိုးတန်းနဲ့လှမ်းမယ်နော်ကြိုးတန်းတန်းပေါ့နော်တန်းနဲ့လှမ်းမယ်ဆိုရင်ထားပါဒီအထဲဆိုရင်ဒီလိုမျိုးလှမ်းလိုက်မယ်ဆိုရင်ဝိတ်ကဒီပေါ်ကနေပြီးတော့ဒီမျှပြီးခံသွားအောင်ပါဆိုတော့နည်းနည်းပို့ပြီးတော့ဂျိမ်းနဲ့လှမ်းတာထက်ဆိုင်ပို့ပြီးတော့တက်တာရယ်နောက်တနည်းရှိသေးတယ်နောက်ဆက်တနည်းကကြတော့ဒီလိုမျိုးဒီလိုမျိုးဖြစ်နိုင်ရင်ဒီလိုလှမ်းတာတော့အကောင်းဆုံးပဲဒါဆိုရင်သူ့ရဲ့ဝိတ်ကတိတ်ပြီးတော့မကြတော့ကွာဒီမှာဝိတ်ဆွဲမဲ့အလျားကတူတူလေးပဲဖြစ်တော့ရှိတော့ရယ်ဆိုတော့ကျတော့ကိုယ့်ရအထည်ကိုတက်နိုင်တယ်များဒီလိုအလျားလိုက်ကြည့်လမ်းမယ်ပေါ့နော်အလျားလိုက်ကြည့်လမ်းမယ်ပြီးတော့ကျတော့နေအောင်နဲ့ဟိုဘက်ဒီဘက်လှမ်းပြီးမယ်ဒီလိုအထည်တွေကကြီးတာဖြစ်တော့တော့ကြောင့်မလို့ရေလည်းအရင်ဆုပ်တယ်ပြီးတော့ခြောက်တာလည်းအရင်ကြာတယ်ပြီးတော့တန်းပုံမှာကြာထားရယ်ဆိုတော့ကျတော့အဲ့လိုမျိုးအနေထားလေးကိုလည်းတက်နိုင်တယ်များပြင်ပေးမယ်ပေါ့နော်အဲ့လိုမျိုးဒီလိုမျိုးလေးတက်နိုင်တယ်များဒီလိုအရှိလိုက်ကြည့်လမ်းတာပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့ဒါကအထည်ကိုရွေးမသွားဖို့အတွက်ကိုအဓိကပါပေါ့နော်ဒါလေးကတော့ဟိုရှင်းစိတ်လေးနဲ့ပေါ့နော်ထိုးပေးထားတယ်။အမရဲ့အမေအတွက်ထိုးပေးရတဲ့အထည်လေးပေါ့နော်။ဝေပြလား။အမေအတွက်ထိုးထားတာဖြစ်တဲ့ site ကတော့နည်းနည်းကြီးရဲ့သူကရင် site ကိုအာ50ဝန်းကျင်လောက်56လားသိဘူး။အဲ့လောက်ကြီးရှိအကြီးပဲအမမေကနည်းနည်းဝါရယ်လေ။ဝါရယ်ဆိုတော့သိရမလားမြန်မာငယ်ကလေးထုံးစံအတိုင်းဖိုက်ကလေးကပူပြီးတော့အဲ့လိုမျိုးပေါ့နော်။အဲ့လိုမျိုးလူကြီး site အထည်အကြီးပေါ့နော်ထိုးထားတာ။ဒီဟာကဒီဟာထိုးတော့ကြတော့ဒီချီကိုဟိုပဲကုန်တယ်။အမလေးအရန်ကိုနွေးနေရပဲဟိုစောင်းရသည်အေးတဲ့အချိန်ဆိုလုံဝကွတိဒီချီကိုကိုလုံးမဲကုန်တာကွာ။အရန်ကုန်ကြနေတယ်။ဒီချီကိုကိုလုံးမဲကုန်တာဒါဆိုက်အကြီးတကယ်လို့ကိုထိုးပြီးမဲ့လူကဆိုက်အသေးပုံပြင်ပါပါဆိုရင်ဒီထက်ပို့ပြီးအကုန်ကြတက်တာအောင်မယ်။ပြီးတော့ကျတော့ဒီလိုချေသီးလေးလည်းမင်းစီမရရယ်နော်။ဒီဒီဇိုင်းတော့မရှိဘူး။အဲ့လိုဒီလိုကျဲသီးလေးလည်းရှိရဲအဲ့လိုမျိုး page မှာဝင်ကြည့်လို့ရတယ်အခုလောလောဆယ်ပြောသွားတာတွေကတော့အဲ့လိုမျိုးအနှွေးတွေမှာ fly ထိုးရင်တုံးတဲ့ခြေလေးတွေပေါ့နော်အဲ့လိုမျိုးခြေလုံးလေးတွေနဲ့သူတို့ရဲ့အသုံးဝင်ပုံလေးတွေကိုအဓိကထားပြီးပြောသွားတာဖြစ်ပါတယ်အဲ့တော့ကျတော့နောက်ထပ်ပုံမှာနွေရာသီဝိတ်အင်ကြီးလေးတွေပဝါလေးတွေအဲ့လိုမျိုးထိုးတဲ့နေရာမှာတုံးလို့ရတဲ့ခြေလေးတွေကိုလည်းထပ်ပြီးတော့ပြောပြပေးမှာပေါ့နော်လောလောဆယ်ကဒီလောက်ပါပဲ bye bye